အားလုံးပဲမင်္ဂလာပါဆရာမတင်ကြီးတော့စတုဝံတင်ချာချာနဲ့ဆက်ရှင်စီရဲ့ပုံစံလေးတွေကိုဆက်လိုက်ပြီးတော့ဆွေးနွေးပါမယ်။ Okay, နံပါတ်10 let ဆရာမကို z1 ပေးထားတယ် z2 ပေးထားတယ်နှစ်ခုပေးထားတယ်ပေါ့နော် complex number နှစ်ခုပေးထားတယ် find နဲ့ရှာပေးပါ the values of x တန်ကိုရှာပေးပါတယ် values မှာ s ပါပါတယ်မင်းတို့သိလို့စားလေးမြင်သာပါတယ်နော် x တန်ကိုအများကိုရှာပေးပါ oh so that ဖြစ်ပါတယ် z1 z1 bar minus z2 z2 bar ကိုမြောက်လိုက်တုံရနဲ့ညီတယ် okay ပြီးတဲ့ကောင်လေးရေကူးလိုက်မယ်ကောင် z1 နဲ့ z2 လေးရေကူးလိုက်မယ်ပြီးတော့သူ့ရဲ့ပေးထားချက်လေးကိုကူးလိုက်မယ် z1 နေရာမှာ x plus 2i ထည့်မယ် z1 bar ဆိုတော့လက္ခဏာလေး minus ကြောင်းလိုက်မယ် conjugate z2 နေရာမှာ root x minus root 10i ထည့်မယ် z2 bar လဲကြ root x plus root 10i ထည့်လိုက်မယ်နော်အဲ့ဒီကောင်မှာမြောက်ဖို့မစူးစမ်းနဲ့လीဇမောက်သိပြီးသား complex number နဲ့သူ့ရဲ့ conjugate နဲ့မြောက်တော့တယ်မလား complex number နဲ့သူ့ရဲ့ conjugate နဲ့မြောက်တာ complex number နဲ့သူ့ရဲ့ conjugate နဲ့မြောက်တာဇမောက်ခဏခဏပြောနေတယ်လို့ပဲဘာရလဲလို့ပြောရင် a square plus y square ရတယ်ဒါလေးကအတုံးဝင်နေဇမောက်အချင်းကိုအများကြီးတက်တာစီ a square ဆိုတာဘာလို့ပြောရအောင်ဟောဒီရှိမှာရှိတဲ့ a ကိုပြောတာ a square က a square ရတယ် y square ဆိုတာ i ရဲ့ရှိရာ2ကိုပြောတာ2နှစ်ထပ်ကဒီရတယ်။ Okay ဒီနှစ်ခုကိုမြောင်းလိုက်ရင် a square plus 4ရတယ် a square plus y square ပေါ့။ဒီနှစ်ခုကလည်း complex number နဲ့သူ့ရဲ့ conjugate နဲ့ a square ဆိုတာ root x ကိုဆိုလိုတာ root x နှစ်ထပ်က x ပေါ့။ဟုတ်နော်။ root x နှစ်ထပ်က x plus root 10နှစ်ထပ်ကကြတော့10ပေါ့။ဟုတ်နော်။ဆရာမတို့ဒီ a square plus y square ရ x ဒီဟောဒီရှေ့ခင်းကိုပြောတာပါ။ y ဒီ i ရဲ့ရှိမှာမြောက်ထားတဲ့ root 10ကိုပြောတာ။အကြောင်းကို root x နှစ်ထပ်က x root 10နှစ်ထပ်က10ဆရာမအသီးသီးအစားသင်ပြလိုက်ပြီးကြည့်လိုက်ဒီမှာ a square plus 4ခလဲမှာ minus လေးက minus ဒီကောင်က h plus 10ရတယ်ဘလောက်ရွယ်တော့ဒါလေးတိသွားညံလေးမြောက်လိုက်လို့ရတယ်ပြီးတော့ရခွင်းဖွင့်ချမယ်ခွင်းရရှိမှာနှုတ်ရှိရတဲ့ကြောင့်ကိုဆရာမလက္ခဏာပြောင်းမယ် a square plus 4 minus x minus 10 plus 4နဲ့ minus 10 ਨੇ ဆိုတော့ minus 6ရတယ်ဒါလေးကိုစာခွဲခဲ့ချက်ချီကခွဲမယ် a square ဆိုတော့ a 6ဆိုတော့3နဲ့6အနုတ်လက္ခဏာဆိုတော့လက္ခဏာမတူပါဘူးသူကကြည့်ရမလို့ဆိုအနုတ်ကကြည့်ရမယ်ဒါကြောင့်မလို့ minus plus a minus 3တကွင် a plus 2တကွင်အဲဆို minus 3 equal to 0နဲ့ plus 2 equal to 0 h equal to 3နဲ့ a equal to minus 2ရတယ် a ကအဖြေနှစ်မျိုးတောင်ရတယ်သူကလည်း values လို့ပြောထားတဲ့ကြောင့်မလို့ငါတို့ရဲ့အဖြေလုံးသွားမှန်သွားပြီ။ဟုတ်ပြီနော်။ဒါဆိုရင်ဆရာမတို့17လေးကိုဆက်သွားကြမယ်။17လေးက find the trigonometric form ဆရာမတို့ဖတ်စာအုပ်ကနောက်ဆုံးပိုင်းရောက်သွားပြီပေါ့နော်။ trigonometric form of the complex number trigonometric form ဆိုတာမင်းတို့သိရဲ့ဆရာမတို့ z equal to r into cos theta plus i sin theta ဟုတ်တယ်ဟုတ်။ဒါလေးဒီလိုဟာလေးအဲ့ဒါလေးကိုရှာဖို့တော့ဆင်မလို့ဘာဝင်ရှာမလို့ဆိုတော့အာကိုရှာမှရမယ်နောက်တစ်ခုတည်တာတည်မှရမယ်အဲ့နှစ်ခုမတည်ပဲနဲ့ဆင်မလို့ဒီလုံးဝတွက်လို့မရဘူးဒါလေးကိုမင်းတို့အရင်သိရမှာ trigonometric form ရေးဖို့တော့ဆိုငါတို့အာတည်ရမယ်တည်တာတည်ရမယ်အာနဲ့တည်တာတည်ကက်ကူလေတာကိုနှိပ်လိုက်တာနဲ့တန်းထွက်ပါတယ်အရန်လွယ်ပါတယ်တန်းထွက်ပါတယ်ဒါပေမဲ့ဆရာတို့ဖတ်စာအုပ်ထဲမှာသူကအသေးစိတ်တွက်ပြထားတဲ့အတွက်ကြောင့်မို့ဆရာတို့သူ့တိုင်းလိုက်တွက်ပြဖို့လိုအပ်တယ်။အမှတ်ရပါဆိုလို့ဒါပေမဲ့လိုက်တွက်ပြတာတွက်ပြတာဆရာတို့ကက်ကူလေတာကိုအရင်နှိပ်ပြီးတော့ချိန်ကင်ပြီးတွက်မယ်။ဘလို့မြင်များတွက်မလဲဆိုတော့ဆရာမဒီမှာပြောကြည့်လိုက်မယ်ပေါ့နော်။ Okay ဒါဆိုရင်အရင်ဆုံးမေကွန်လေးပြန်ကူလိုက်မယ်ပေါ့နော်။ Okay ဆရာမကက်ကူလေတာလေးခေါ်လိုက်ပြီ။ဆရာမအရင်ဆုံးဇက်လေးကိုလှမ်းခေါ်လိုက်တယ်။ဇက်လေးကဒီပုံစံတိုင်းဆိုတော့ဆရာမတို့မဖြစ်ဘူးလေ။နောက်ဆရာမတို့ဒီ complex number တွေ real part of that imaginary part of that ဖြစ်ကြမှာ။ဒါကြောင့်မို့ဆရာမ 5 by 2 root 3နဲ့မြောက်လိုက်တော့ 5 root 3 by 2 ဒါလေးကဝင်မြောက်လိုက်တော့ 5 by 2 i ။ဒါလေးကို point ပုံစံရေးမယ်ဆိုရင်မင်းတို့ဘယ်လိုပုံစံလေးတော့မင်းတို့သိပါရဲ့။ 5 root 3 by 2 comma ။ဒါလေးက minus 5 by 2 coordinate ပုံစံနဲ့ရေးမယ်ဆိုရင်ဆရာမတို့ i လေးထည့်ရေးကြမလို့။ဟုတ်တယ်ဟုတ်အဲ့ဒီကောင်မှာဒီလိုပုံစံလေးရေးလိုက်ဒီလိုပုံစံလေးဆင်မှာဘာကြောင့်ရေးရတော့ပြီးတော့ဖတ်ဆောင်ထဲမှာတွေ့ပါလိမ့်မယ်ဒီပုံလေးဆွဲရတယ်ဟ
ဟုတ်တယ်မလားတချို့တွေဒီပုံလေးကိုမစွဲတော့ဘူးအဲ့ဒါဘာကြီးလဲလို့မြင်မိတယ်ကိုဘာကြီးမှမလဲပါဘူးเนาะထွက်လာတဲ့ point လေးကိုကြည့်လိုက်အိတ်စတန်ဘူကအပေါင်းဝိုင်တန်ဘူကအနှုတ်အိတ်စတန်ဘူအပေါင်းဝိုင်တန်ဘူအနှုတ်ဖြစ်တဲ့နေရာဒီဘယ်နေရာတော့မင်းတို့သိတယ်ဒါဒီအိတ်စတန်ဘူလဲအပေါင်းဝိုင်တန်ဘူလဲအပေါင်းဒါဒီအိတ်စတန်ဘူကအနှုတ်မရှိပြလိုက်ကြပါနော်ဒါအိတ်စတန်ဘူကလ
ဒါဒီ h တန်မူလဲအနှုတ် y တန်မူလဲအနှုတ်ဒါဆိုရင်ငါတို့ဒီဒါဒီ h တန်မူကအပေါင်း y တန်မူကဘာတော့ဆိုတော့အနှုတ်ဒါဆိုငါတို့အခုအတွက်မဲ့ complex number ကြီးဒီအဲ့ quadrant လေးခုတွေကဘယ်ထဲမှာရှိလဲလို့မင်း fourth quadrant မှာရှိတယ်ဟုတ်တယ်ဟုတ်ဒါကြောင့်မလို့ဆင်မတော့ပုံတွေဆွဲတဲ့အခါမှာဗာလေးဆွဲပြရအောင်ဆိုဒီကြားထဲမှာဒီလိုလေးဆွဲပြရတယ်ဒါလေးဒီဆင်မလို့ခြင်းနဲ့ဇက်လေးပါငါတို့ခုရှာမဲ့ဇက်လေးဒီ quadrant မှာရှိတယ်။ဒါဆိုရင်ငါတို့ရဲ့ theta လေးဒီအနှုတ်နဲ့ထွက်လိမ့်မယ်။မင်းတို့ကအဲ့လိုလေးရေးပြရမှာနော်။အော်ဆင်မကြီးကျောစာဘလို့ဆွဲလဲဆိုရင်ဖတ်စာထဲမှာဒီမှာဒါလေးကို coordinate form ပုံစံကြောင်းလိုက်ရင်ဒီမှာထွက်လာပါလိမ့်မယ်။အဲ့ဒီမှာ h တန်ဖို့ပေါင်း y တန်ဖို့အနှုတ်ဖြစ်တဲ့နေရာမှာဆင်မတို့ဇက်လေးကိုဆွဲလိုက်။ဒါဆိုရင်ပေါ်လာပြီ theta လေးက x ကို u ရဲ့အောက်ဘက်မှာရှိကြအောင်လို့ငါတို့ရဲ့ theta တန်ဖို့လေးဒီအနှုတ်နဲ့ထွက်ကိုထွက်မယ်။โอเคเสี่ยมาဒီမှာ r တီတာတွေရှာပြရတော့မယ်မရှာသေးဘူးเสี่ยมาကတ်ကလစ်တာအရင်နှိပ်စီခြင်းနေเนาะကတ်ကလစ်တာကိုအရင်နှိပ်ပြီးတော့မှသူနဲ့တူအောင်လိုက်တွေ့မယ်မြန်လို့ကတ်ကလစ်တာကိုနှိပ်ပြန်ဆိုရင်เสี่ยมาဒီမှာကတ်ကလစ်တာနှိပ်တာပြန်ပြောလိုက်တော့မယ်เนาะနှစ်ချက်သတိထားရမယ်ပထမဟောဒီနားလေးမှာ complex number ပြောင်းပြီးသားဖြစ်ကြမယ်ဒီနားလေးမှာ radian ဖြစ်ကြမယ်ဟုတ်ပြီเนาะဒေါင်းကိုတိုင်းတဲ့ကောင်ဒီ radian ဖြစ်ကြမယ်ဒီနားလေးမှာ complex number ဆိုတဲ့ကောင်ဒီပေါ်နေရမယ်မပေါ်နေမင်းတို့နှိပ်လို့မရအောင်ဒါကြောင့်မို့ဆရာမဒီ setting ရင်ချိန်မယ်ဘလို့ချိန်တော့မှတ်မိကြတယ်ဟုတ်ဆရာမတို့အရင်ဆုံး complex number ဆိုတာကိုဟောဒီမုတ်လေးကနေနှိပ်လိုက်တယ်နှုတ်လိုက်ရင်တစ်ကရိုးရိုးတင်ချတော့တာဟောဒီမှာ complex number c m p l a s ဒါကြောင့်မို့နှစ်ဆိုတဲ့ကဏ္ဍလေးကိုရွေးလိုက်ရင်မင်းတို့ကြည့်လိုက်နားလေးမှာတလား CMPL A ဆိုရပေါ်လာပြီ complex number ဖြစ်သွားပြီတခုပြောင်းသွားပြီပြီးဟောဒီနေရာမှာ degree ဖြစ်နေတယ် radian ပြောင်းมาရမယ်ဘယ်လိုပြောင်းမလို့ shift ဆိုတဲ့ခလုတ်လေးနဲ့ mode ဆိုတဲ့ကောင်းလေးနဲ့နှိပ်လိုက်ရင်ဟောဒီမှာနံပါတ်3နဲ့4မှာ3ဟာ degree 4ဟာ radian ဆရာမ radian ပြောင်းနေတဲ့အတွက်ကြောင့်မလို့4နှိပ်လိုက်ရင်ဟောဒီမှာ r လေးဖြစ်သွားပြီဒီလိုမျိုးဆရာမတို့ဒီ complex number လေးဖြစ်မယ် radian လေးဖြစ်ပြီးဆိုမှဆရာမတို့ဒီနှိပ်လို့ရပါတယ်ကဲနှိပ်မယ်ရှင်ဒီမှာ5 root 3 by 2နှိပ်ပြမယ်ဆရာမ5 root 3ဆမ်မွေးရအောင်တော့မြန်မြန်နှိပ်ပေါ့နော်သူကအရန်လွယ်စီတယ် 8 root 3 5 root 3 by 2 minus 5 by 2 i အဲဆိုရင် 5 by 2ဘေးနားလေးမှာ i လေးကိုရိုက်ချင်ဟောဒီ shift နဲ့အင်္ဂလိပ်ဆိုတဲ့စကားလုံးလေးရိုက်လိုက်ပြီအဲ့လိုလေးရိုက်ပြီးရတယ်ဆီယမ်မကခုနကပြောတဲ့အာတန်မှုနဲ့တိတာတန်မှုနဲ့ကိုတန်းလို့ချင်တာတန်းလို့ချင်ဆီယမ်မတို့ဒီ shift ဆိုတဲ့ခလုံးလေးနဲ့2ဆိုတဲ့ခလုံးလေးကိုနှိပ်လိုက်ပါ shift ဆိုတဲ့ခလုံးနဲ့2ဆိုတဲ့ခလုံးလေးကိုနှိပ်လိုက်ရင်မင်းတို့တွေ့လိမ့်မယ်နံပါတ်3လေးမှာ r ဆိုတဲ့တန်မှုလေးနဲ့ထောင်းတိတာတန်မှုလေးကိုတန်းထုတ်ပေးမယ်တဲ့သူကဆီယမ်မ3ဆိုတဲ့ကောင်လေးကိုရွေးလိုက်ရွေးပြီးတော့တလာဒီမှာဒီပုံစံလေးကိုဒီ complex number လေးကို r နဲ့တောင်းတိတာနဲ့ထုတ်ပေးမယ်ဆိုရင်ညီများချင်းနှိပ်လိုက်တန်းထုတ်ပေးပြီမင်းတို့ကြည့်လိုက်ဟောဒီရှိရ5ဆိုတဲ့ကဏ္ဍလေးဒီဘာကိုညွှန်းလဲဆိုတော့ r ကိုညွှန်းပါတယ်ဟောဒီနောက်က minus 1 by 6 by ဒီ by by 6ပဲဆိုကြပါစို့เนาะဒါလေးဒီဘာကိုပြောတာလို့ဆိုတော့တိတာကိုပြောတာပါစမို့ဒီ calculator ကိုခိုင်းလိုက်တာနဲ့ r နဲ့တိတာနဲ့ဒီတန်းထွက်ပါတယ်ဒီမှာဆီယမ်မမင်းတို့တင်းင်းနဲ့နှိပ်ပြရတယ်လို့ကြားနေတာမင်းတို့ကိုယ့်ဘက်ကိုနှိပ်လိုက်ခဏလေးနဲ့ထွက်လာပြီဒါပေမဲ့ဒီတိုင်းတန်းပြီးတော့ဒီနားမှာဆီယမ်မရေ r ကတော့ 5 တိတာကတော့ minus by minus လို့တန်းရေးလိုက်ရင်အမတ်ဒီရောက်ကုန်မှာစိုးတယ်ဒါကြောင့်မလို့ဆီယမ်မက r ရဲ့ပုံစံဒီမင်းတို့မှတ်မိရမလား r equal to a square root of a square plus y square ဟုတ်တယ်မလားa ဆိုဒီမှာ original 5 root 3 by 2ကိုပြောတာ y ဆိုဒီမှာဟိုနောက်က minus 5 by 2ကိုပြောတာဆီယမ်မအစားသွင်းမိလိုက်တယ် r equal to square root of a square plus y square ဆီယမ်မအစားပဲသွင်းမိတာ5ဆိုပြီးဒီကကဏ္ဍကိုကောက်ကူလိုက်တာအပင်မန်းခံပြီးမတွက်ဖို့ဆီယမ်မဟုတ်ပြီနော်မင်းတို့လည်းအပင်မန်းခံပြီးတွက်မနေနဲ့အချိန်ကြီးကြာမှာဆိုလို့ဟုတ်ပြီနော်ဒါကြောင့်မလို့ r ဆိုပြီး square root of a square plus y square သူ့ရဲ့ပုံစံဒီလေးမှာအစားသွင်းတယ်ပြီးတော့ဟိုဒီမှာ r တန်မှုက5မှန်းသိကြပဲကောက်ရေးထလိုက်တော့ဟုတ်ပြီနော်ဒါဆိုရင်မရော့စရာအကြောင်းမရှိတော့မဆရာအကြောင်းလည်းမရှိတော့
มาเอาเนาะนี่แกบอกกะกะจ๋าอ๋อตีตาเลอุโลจินเนี่ยตีตาเลเสมามา minus by minus ဆိုတိုင်းလိုက်မတ်တေရောကုန်မှာဆိုတယ်ဒါကြောင့်မပုံသေးနည်းလေးလွတ်ချထားလိုက်cos ဒီကြားလေးဥလိုချင်တယ်တိကြားလေးအစမှာမိုင်းနပ်ပိုင်းမိုင်းစစ်ဆိုတိုင်းရေးလိုက်မတ်တေရောကုန်မှာဆိုတယ်ဒါကြောင့်မပုံသေးနည်းလေးလွတ်ချထားလိုက် cos h tanmo 0 y tanmo minus 4 so di na ma shi de da di 0, minus 4 shi de nya hote ho da so yin thong tanmo wa sia ma ma sha le be ya nei bi kwa da ya anou 90 hote mla da mae nga ro ti da anou 90 lo ti da da ni ya pye minus pi by 2 bo ta chou ka le le so tan ya bi kwa a lo myo le so da le di pon le so ya da ne o minus pi by 2 be tan ya ya chou ka le le di ya di point le o ne ya chai da o 0, minus 4 so di na le ma be nga ro ye zat le ya ဒါဆိုရင်တောင်းလိုက်ရရှာကြတော့မလို့-4စေပြီးတော့ရင် -4စေဆိုရင် radius ဖြစ်တယ်တန်းရတယ်တန်းမရလို့လူတွေမစဉ်းစားနိုင်တဲ့သူတွေလည်းမပူပါနဲ့ဆီမတီမှာစဉ်းစားနေပြောထားတယ်ဒီဟုတ်တယ်မလားဆီမ -4i မှာရိုက်လိုက်ပြီ -4i သူ့ကိုအော်တီတာကိုတစ်ခါထွက်စေချင်တယ်မလားထွက်စေချင်တယ်ဆိုရင် ชูเน่နှိပ်လိုက်ဒီမှာအာနဲ့တီယာနဲ့တန်းထုတ်ပြီးတဲ့3လေးကိုနှိပ်လိုက်တန်းထုတ်ပြီးတယ်ကြည့်လိုက်အာတန်မိုးလေးကလေးမင်းတို့နဲ့တူတူပဲเนาะအာတန်မိုးလေးက၄ဆိုပြီးတော့ဆီယမအောင်ထုတ်ပြီးတယ်ဒီမှာအာတန်မိုးလေးမှာတီယာတန်မိုးလေးကမိုင်းနပ်ပိုင်ပိုင်2ဆိုပြီးတော့ထုတ်ပြီးပြီးသားပါစဉ်းစားတဲ့လူကတော့ကက်ကူလေတာနှိပ်စရာမလိုတန်းရလိမ့်မယ်မစဉ်းစားတဲ့လူကတော့နှိပ်လိုက်ပါအတူတ
4 square ဆိုတော့4ရတယ်ပြီး cos theta equal to h by r ဆိုတော့0 by 4 0ရတယ် sin theta equal to y by r ဆိုတော့ y က minus 4 dr နဲ့ဆိုတော့ minus 1ရတယ်ပြီးတော့ theta တန်ဖို့ရုပ်တည်နဲ့ခြာရေးလိုက် minus pi by 2ပြီးတော့ရင် complex number trigonometric form ပုံစံရေးမယ်ပုံသင်လေးရေးမယ်အာနေရာမှာ4ထည့်မယ် theta နေရာမှာ minus pi by 2ထည့်ပွားပြီးဆိုရင်ပြီးသွားပြီ trigonometric form ပုံစံလေးငါတို့ရေးလို့ပြီးသွားပါပြီဒါဆိုရင်မင်းတို့ calculator ကိုအသုံးပြုပြီးတော့ r နဲ့ theta နဲ့ကိုကြိုရှာထားပြီးတော့ဆင်မတို့ဒီနေရာမှာ r နဲ့ theta တွေကိုပြင်ပြန်တွက်လိုက်လို့ရတယ်ပေါ့ပုံသင်လေးမှာ just substitute ပေါ့နော်အစားသွေးရုံလေးသွေးမိပြီးတော့ r နဲ့ theta တွေကိုဒီကနေမြန်မြန်လေးကောက်လိုက်လို့ရတယ်ဒါဆိုရင်အချင်းကုန်တော့အများကြီးတက်တာပါလိမ့်မယ်
No, that's why Samaro trigonometry phone, Yala Pilo, Salai Parome, Alango Jesus de Mare.